လုံးပဲမင်္ဂလာပါခင်ဗျာဒီထဲမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ဒီ PowerPoint presentation မှာဒီ presentation လုပ်တဲ့အခါမှာအရန်အသုံးဝင်မဲ့ဒီ attach in လေးကိုဘယ်လိုမျိုးသုံးရမလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်နော်ဒါကြောင့်ဒီ attach in လေးကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့ရဲ့ computer ပထမဆုံးအနေနဲ့ဒီ internet ရှိထားဖို့လိုပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ PowerPoint presentation တွေဝင်လိုက်ပါနော်။ပြီးသွားရင်ကျွန်တော်တို့ဘေးမှာရှိပြီလေဆိုရင်ဒီဘက်မှာ insert ဆိုတဲ့ဟာမှာရှိပါမယ်နော်။ဒီမှာကျွန်တော်တို့ဒီ attach in ဆိုတဲ့ဒီ text လေးကိုအသုံးပြုမှာပေါ့နော်။ဒီ text in ကိုအသုံးဖို့တဲကကျွန်တော်တို့ဒီဘာလို့ internet share လဲဆိုရင်ကျွန်တော်တို့ကဒီ internet website တွေကနေပြီးကျွန်တော်ခေါ်ပြီးတော့အသုံးပြုမှာဖြစ်လို့ပါနော်။ဒါကြောင့်ဒီ text in ကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့ဘာလုပ်ဖို့လဲဆိုရင်မိမိရဲ့ computer ပထမဆုံးအနေနဲ့ internet ရှိထားပါ။ရှိထားပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာslide ကိုကျွန်တော် blank slide လေးခေါ်ထားပါတယ်နော် slide တစ်ခုတော့ခေါ်ထားလိုက်ခေါ်ပြီးသွားရင်ဒါကတော့ကျွန်တော်တို့ကတော့ဒါ tutorial ပြမှာဖြစ်တဲ့အကြောင်းဒါပုံမှန်အဖြစ်လောက်ပဲကျွန်တော်လုပ်ပြမှာဖြစ်ပါတယ်နော်ဒါကြောင့် my desk in ကိုဝင်လိုက်ပါနော်ဝင်ပြီးသွားရင်ကျွန်တော်ဒီဘက်မှာ store ဆိုတာလေးရှိပါတယ်နော် store ဆိုတာလေးကိုတစ်ချက်နေလိုက်နေပြီးသွားရင်ကျွန်တော်ဒီမှာပုံစံလေးတွေကြာပါပြီဒီမှာသူနဲ့ပတ်သက်တဲ့ဟာလေးတွေအားလုံးရှာလို့ရရင်နော်ဒါဆိုရင်ဒါ best app for the year ဒီနေ့ဆိုအကောင်းဆုံး app ပေါ့နော်ကိုကတကယ်လို့မှကို education ပညာရေးတက်လုပ်တယ်ဆိုရင်ဒီမှာ education လေးနေလိုက်ပေါ့နော်ဒါဆိုရင်သူကပညာရေးနဲ့ပတ်သက်တဲ့ဟာလေးတွေသူဒီမှာလာချပေးလိုက်မယ်နော်အဲ့လိုမျိုးလေးပါတကယ်လို့ကျွန်တော်တို့က reference နဲ့ပတ်သက်ပြီးတော့ဒီ presentation လုပ်မှာဆိုရင်တော့ကျွန်တော်ဒီမှာလဲဆိုရင် reference ကိုနေလိုက်နေပြီးဒီထဲမှာရှိတဲ့ဒီဟာလေးတွေပေါ့နော်ဥပမာတနည်းအားဖြင့်ပြောရရင်ကျွန်တော်တို့ကဒီပုံလေးတွေခေါ်သုံးတာပေါ့နော်ဒီပုံလေးခေါ်သုံးတဲ့အခါမှာကျွန်တော်တို့ကဒီကျွန်တော်အခုဒီ attach in ကမသုံးဘူးဆိုရင်ကျွန်တော်ဒီ Google Chrome တွေမှာကျွန်တော်ရှာပြီးတော့အသုံးပြုကြရတယ်ပေါ့နော်အဲ့လိုမျိုးတွေအသုံးပြုရကြတော့ကျွန်တော်တို့အဆင်မပြေပါဆိုတဲ့အတွက်ကြောင့်ကျွန်တော်ဒီကနေပြီးတော့အသုံးပြုကြည့်ပါမယ်နော်ဒီမှာကျွန်တော်တို့အများကြီးရှိပါတယ်နော်အောက်မှာဆက်ရှာပါအများကြီးရှိပါတယ်ဒါကိုကမိမိရဲ့အသုံးပြုရှင်တဲ့ဟာတို့မှာမူတည်ပြီးတော့ကျွန်တော်တို့ဒါလေးကိုအသုံးပြုလို့ရတယ်ကျွန်တော်ဒီမှာတစ်ခုခေါ်လိုက်ပါမယ်နော်ဒါမှမဟုတ်ဆိုလဲဒီမှာပေါ့နော်ဒီ context character ဆိုလေးရှိရဲဒါလေးကိုအတက်ရင်လုပ်လိုက်မယ်နောက်ကြရင်ကျွန်တော်ဒီမှာတစ်ချက်ဆောင်မယ်နော်သူကဒီမှာအများအားလုံးတော့မတူဘူးပေါ့နော်တချို့ဟာတွေကြတော့ကျွန်တော်ဘာလို့ agree down လဲဆိုကျွန်တော် image လေးပေးလိုက်ဒါမယ်နော် continue လေးနေလိုက်ဒါပြီးဒါမျိုးလေးစင်ပေါ်လိုက်ဆိုတော့ကျွန်တော်ဒီဘက်မှာဒါလေးတစ်ချက်နေလိုက်โอเคနော်ဒါပြီးအားလုံးဒါပြောလဲ gesture လေးနေလိုက်ပါအဲဆိုကျွန်တော်တို့ဒီမှာပေါ့နော်ဒါပုံလေးတွေဘာလို့ရလဲဆိုရင်ခေါ်ပြီးသုံးလို့ရပါပြီနော်ဒီလိုမျိုးပုံလေးတွေကျွန်တော်တို့စိတ်ကြိုက်ဘာလို့ရလဲဆိုရင်ခေါ်ပြီးသုံးပြလို့ရပါတယ်ဥပမာကိုကဒီပုံလေးခေါ်သုံးမယ်ဒါလေးတစ်ချက်နေလိုက်ပါနော်အဲလိုဒီမှာ color တွေဆိုရင်လည်းဒါကိုကြိုက်တဲ့ color ရွေးလို့ရတယ်ဒီမှာမျိုးမျိုးပေါ့နော်ဒီမှာဒါလေးရွေးလိုက်မယ်ဒါ hair color ဒီမှာ hair style ဒါအစားပေါ့နော်ရွေးလို့ရပါတယ်ဒါပြီနော်ဒီမှာလည်းပုံလေးတွေရှိတယ်ဒါကိုကြိုက်တဲ့ပုံလေးတွေဘာလို့ရလဲခေါ်ပြီးတော့အသုံးပြုလို့ရပါပြီနော်ဥပမာဒီမှာကျွန်တော်ဒီ next မှာပုံသုံးလိုက်မယ်နော်ဒီမှာလည်းကျွန်တော်တို့ post တွင်လည်းကျွန်တော်ဒီမှာ post တွေမျိုးရှိနိုင်တယ်ဒါသူကရေးတောင်းနေတဲ့ဟာလားဒါမှမဟုတ်ဒီမှာဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ထားလိုက်ရေးလိုက်မယ်ဒါလေးရွေးလိုက်ပါမယ်နော်โอเคနော်ဒါဆိုရင်ကျွန်တော်တို့ဒီဘက်မှာရောက်လာပြီโอเคရရင်နော်အဲ့လိုမျိုးလို့ကျွန်တော်တို့ဘာလို့ရလဲဆိုရင်ကျွန်တော်တို့ပုံလေးတွေကိုအလွယ်တကူဘာလို့ရလဲဆိုရင်ခေါ်သုံးလို့ရပါတယ်နော်ဒါကတော့ကျွန်တော်တို့ဥမာဒီမှာ character တွေကတော့ကျွန်တော်တို့အမျိုးမျိုးရှိတယ်ဒီပြင်းနေတဲ့ပုံတွေလိုရှင်လားဒါမှမဟုတ်ဥမာဒီပုံလေးလိုရှင်ဒါလေးတစ်ချက်နေလိုက်ပါနော်လေးတစ်ချက်နေမယ်နေပြီးတော့ကျွန်တော်ဒါလေးဘာလို့ရလဲဂျုံလို့ရတယ်ပြုလို့ရပါတယ်โอเคနော်ဒါကကျွန်တော်တို့က attach in ကိုခေါ်ပြီးအသုံးပြုတာပါ attach in မှာလည်းကျွန်တော် hair style ပြန်ပြောင်းရှင်းနေဆို hair style ကိုနှိပ်မယ်နော်color တပြင်ရဲ့ color တွေပြောင်းရှင်းနေ color နှိပ်မယ်နော် type ကိုပြောင်းရှင်းနေဆိုလည်း type မှာလည်းကျွန်တော်အမျိုးမျိုးရှိရဲဒါယောက်ျားလေးလို့ရှင်းနေဆိုတော့ကျွန်တော်ဘာလုပ်မလဲယောက်ျားလေးပေါ့နော်ဒါဆိုရင်ကျွန်တော်ကနောက်ထပ် slide တစ်ခုခေါ်ပြမယ်ဒီမှာ new slide လေးပေါ့နော်ဒီ black slide လေးခေါ်လိုက်မယ်ဒီခါကျတော့ကျွန်တော်တို့ယောက်ျားလေးပုံလေးနဲ့တွားကြည့်လိုက်မယ်နော်ဥပမာတပင်ကေလည်းကျွန်တော်တို့ဒီ hair style ကိုလည်းကျွန်တော်အမျိုးမျိုးကိုကြိုက်တဲ့ပုံစံတိုင်းရွေးနိုင်တယ်ကျွန်တော်ကတော့ဒါလေးရွေးလိုက်ပါမယ်နော်တစ်ချက်နေလိုက် color ဒီမှာပေါ့နော်ဒီပုံစံလေးပဲရွေးလိုက်မယ် hair style ရွေးလိုက်နောက်ပြီးတော့ဒါကျွန်တော်တို့ပုံစံတွေကအမျိုးမျိုးရှိနိုင်တယ်ဒါကို presentation လုပ်တဲ့ခါမှာအသုံးပြုမဲ့ပုံစံဒီလိုက်ရွေးပေါ့နော်ဒီပုံကကျွန်တော်တို့ကဒါပုံတင်မဟုတ်သေးဘူးကျွန်တော်ဒီမှာနောက်တိုင်းစုဝစ်ဆောင်တဲ့ပုံရွေးလိုက်မယ် outfit ပေါ့နော်ဒါဆိုရင်ပို့ကတော့ကျွန်တော်အမျိုးမျိုးရှိတယ်ဥပမာရေးလို့ရတယ်နော်ဒါဆိုရင်ကျွန်တော်တို့ကရေးလိုက်ပါမယ်ဒီပုံစံလေးပေါ့
အဲ့ဒါလေးတစ်ချက်ရေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ကဒီပေါ်မှာမှဗာလေးရေးမလဲဆိုရင်ကျွန်တော်တို့စာရေးပြီးတော့အသုံးပြုလို့ရတယ်နော်စာရေးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြေးသွားမလဲဆိုရင်ကျွန်တော်တို့ဒီကဲမှာရှိတဲ့ ebook တွေနဲ့ရေးပါမယ်နော်ချိတ်ပုံစံလေးနဲ့ရေးမယ်ဒါကြောင့်ဒါလေးနဲ့ရေးလိုက်မယ်โอเคဒီလိုမျိုးလေးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကစာရေးပါမယ်နော်ဒါဆိုရင်ကျွန်တော်တို့ကCLE welcome to GTS ပေါ့နော် welcome to GTS ဆိုပြီးကျွန်တော်တို့ဒီလိုမျိုးလေးပြောလို့ရတယ်ရေးလို့ရပါပြီနော် GS ဆိုရင်ကျွန်တော်တို့ဘာလုပ်မလဲနည်းနည်းရှုံမယ်ဒါလိုမျိုးပဲကျွန်တော်တို့ post တွေကတော့ကျွန်တော်အမျိုးမျိုးရှိတယ်ဒါကိုကြိုက်တဲ့ပုံစံလေးတိုင်းပါလို့ရတယ်ဒီပုံစံလေးဆိုလည်းဒါလေးယူလိုက်ပါမယ်โอเคအဲ့မယ်နော်ဒါကတော့ကျွန်တော်တို့ကတကယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံတွေကိုကျွန်တော်ဒီကိုပဲ Chrome နေရာနေပြီးတော့သွားပြီး download ဆွဲပြီးတော့ဒီမှာသုံးရပါတယ်အဲ့လိုသုံးရတဲ့အခါမှာကျွန်တော်တို့ကပြန်ဖြတ်ရပြရတာဖြစ်တဲ့ကြောင့်ကျွန်တော်တို့ပုံတွေဒီလောက်မကောင်းပါဘူးဒါကြောင့်ဒီ attach in လေးကိုအသုံးပြုတာကကျွန်တော်တို့လည်းပို့ပြီးတော့အဆင်ပြေစေပါတယ်ရမယ်နော်ဒါဆိုရင်ကျွန်တော်အခုပြောသွားတာကတော့ကျွန်တော်တို့ဒီ attach in လေးကိုဒါသုံးတတ်ဖို့ပြောသွားတာပါနော်ဒီ attach in လေးကောင်းကောင်းသုံးတတ်မယ်ဆိုရင်ကျွန်တော်တို့ဒီ presentation တွေမိမိတို့ presentation လုပ်တဲ့အခါမှာအရန်အကျိုးပြုမယ်အရန်သုံးဝင်မယ်လို့ထင်ပါတယ်ဟုတ်ရမယ်နော်တကယ်လို့ကျွန်တော်တို့ဒီ test in လေးကိုဒါမလို့ရှင်တော့ဘူးเนาะဖြတ်ရှင်နေဆိုလည်းဖြတ်လို့ရတယ်ဖြတ်တဲ့အခါမှာကျွန်တော်တို့ဒီဘက်ကဒီ character ကိုဒီမှာ close လုပ်လိုက်เนาะ close လုပ်တဲ့အခါမှာဒါပြတ်သွားတာမဟုတ်ပါဘူးเนาะရှိပါတယ်ဒီဘက်မှာပါเนาะဒီမှာ comment group ဆိုလည်းရှိရယ်เนาะဒါလေးကမှဒါလည်းကျွန်တော်တို့ဒီရဲ့ test in ဖြတ်ရှင်ရင်ဒါလေးကိုတစ်ချက်နှိပ်မယ် right click နေလိုက်เนาะ right click နေပြီးတော့ကျွန်တော်တို့ကဒီမှာဘာလုပ်မလဲ remove test in လုပ်လို့ရတယ်နောက်ကိုကနောက်တစ်ဆက်ပြီးတော့ဒီ quiz set toolbar မှာထည့်ရှင်နေဆိုရင်တော့ဒီမှာ add quiz set toolbar ကိုထည့်လို့ရတယ်အဲ့မယ်နော်ဒီ quiz set toolbar အကြောင်းလေးတွေဒီ ribbon အကြောင်းလေးတွေအားလုံးတင်ပြီးသားဆိုတော့ပြောမနေတော့နော်ဟုတ်ရမယ်နော်ကဲလို့ကိုကဒီ ribbon ဒီ attach in လေးကိုပြန်ဖြတ်ရှင်နေဆိုရင်တော့ဘာလုပ်လဲ remove test in လေးပေးလိုက်ဒီမှာ yes ပေးလိုက်တာဒါလေးကိုဖတ်ရမယ်ဆိုရင်ပျောက်သွားပါလိမ့်မယ်ခေါ်ရှင်နေဆိုရင်တော့ကျွန်တော်ခုနပြောလို့ပဲဒီမှာ insert ဒီမှာ attach in မှာကိုကြိုက်တဲ့ဒီ character တွေကိုခေါ်ပြီးသုံးလို့ရတယ်ကဲလို့မိမိကဒီဘိုင်းနေမဟုတ်ဘူးဒီကျွန်တော်တို့ဒီအကျိုးဒီပညာရေးပိုင်းတွေမှာတွားဆင်းနေဆိုတော့ဒီမှာပညာရေးပိုင်းတွေကိုတွားလိုက်ပေါ့နော်အဲဒီမှာ education ကိုတွားလိုက် education မှာလည်းကျွန်တော်ပုံစံတွေမျိုးမျိုးရှိနိုင်တယ်ဒီကြားထဲမှာကိုကဒီအသုံးပြုရှင်တဲ့ education ပုံစံရွေးလိုက်ပေါ့နော်ဒါဆိုရင် modern chess ပုံစံတွေလာမှာပေါ့